ဒီနေရာလေးကတော့အဆက်လေးတွေမှာပါတဲ့အတွက်တော့ဒီကြီးကမှာနည်းနည်းခက်လိမ့်မယ်ဒါပေမဲ့ဒီအနေထားရောက်တဲ့လူတွေကတော့မခက်ပါဘူးဒါဟာခုနှစ်ခွက်ပါသုံးချိုးခုနှစ်ခွက်ကဒိုလေအဲ့တော့အပေါ်မှာဆိုရှိတယ်လေးချိုးခုနှစ်ခွက်ကဆိုပေါ့နော်နှစ်ချိုးခုနှစ်ခွက်ကတော့မီဒါကတော့အာတစ်ချိုးခုနှစ်ခွက်ကတော့လာဆိုတာဒိုအဲ့တော့ဒါဒိုရဲ့အပေါ်မှာဆိုရှိမလာပေါ့နော်အဲ့တော့ဒီ A minor 7ပေါ့ဒါ9ဒီကတော့9ယူကြည့်ကြပါဦးနော် A minor 9ပေါ့အဲ့ဒီမှာအဲ့ဒီဒီကဝဲအဲ့နမှာတီးတယ်ပေါ့လာလာအဲ့လာကိုထည့်မတီးလိုက်ရတယ်ထည့်လိုက်ရတယ်နော်ဒါနောက်ဆုံးလုံးလေးပေါ့ဒီ4th ရဲ့နောက်ဆုံးလုံးလေးအောင်ဖြစ်နိုင်တယ်အဲ့လာလေးရဒီ off လေးရဲ့နောက်ဆုံးလုံးလေးပေါ့အဲ့တော့ဒီလာလေးရထည့်မတီးလိုက်ရတယ်ဒါပထမ1မှာမတီးဘူး1ရတယ်ဒီလာလေးကြောင့်အခက်အခဲလေးဖြစ်နိုင်တယ်ဒါမထည့်တီးနိုင်တော့ပိုလှတာပေါ့နော်အဲ့တော့ဒီမီဖာမီတွေရတယ်စပြောအောင်မီဖာမီလေးပေါ့အဲ့ဒီခါမှာမီဖာမီကစကားလေးပေါ့မီယူတီးပြီးတော့ဖာမီမီဖာမီလေးမီဖာမီလေးပြီးတော့မီမီလေးပုံမှန်တိုင်းဆိုရင်မီမီလေးအဲ့ဒါကိုသူကဒီပေါ့ဒီအလေကားအတန်လေးတွေကိုပြတောင်းပြတောင်းလေးသူမီမီလေးအတန်ကိုအလေကောင်းအလုံးလေးဖြောက်ထားတဲ့အတန်လေးပုံစံတိုင်းပေါ့ဒီအလားကောဒီသင်းရဲ့ထူးခြားချက်ကလေးတွေပေါ့နော်ပုံစံလေးတွေနောက်က off လုပ်မှာပဲ me too ပေါ့အဲ့တော့ဒါစင်ဒီတစ်ပါးကိုရပြီပေါ့နော်သူ la off မှာတိတိုက်မယ် la me fa me re me re me too ပြီးတဲ့ခါမှာနောက်တစ်ပါးကိုရမယ်re to la ပေါ့တော့ဝဲမှာမတီးပဲね 1e and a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  ဒီလုံးရဲ့နောက်၃လုံးပေါ့နော် 1e and a re to la 1e and a ဆက်က sola the re to la ကတော့အော်တိတ်အများကြီးမပြတ်ပြတ်ချင်တာကဒီ level ရောက်တဲ့လူတွေကအဲ့တော့ထိမလိုဘူးထင်ပါတယ်ဒါပေမဲ့ဒီ mi fa mi တွေကခုနကဒီနှစ်ကျူးရဲ့ခုနကွာရှိကွာမီဖာမီရေဆိုတော့ဒီသုံးချိုးရဲ့ကိုးကွက်ရောက်သွားတယ်เนาะဒါလေးကိုအသေးစိတ်ပြောပြလိုက်ပြီနံပါတ်ဒီနေပေါ့เนาะမီဖာမီရေပြီးတော့မီမီရေဆိုတော့ဒီမီခုနှစ်ကွက်ဒီနှစ်ချိုးခုနှစ်ကွက်သုံးချိုးကိုးကွက်နောက်ကမီတူမီတူအဲ့ဒီမှာနှစ်ချိုးရဲ့သုံးချိုးရဲ့နောက်ကဒီ off မှာပါနော် redo လာ redo ကတော့၃ချိုးပါ redo ကိုးခွန်ပေါ့ redo လာကတော့၄ချိုးမှာလာပေါ့နော်နောက်ကဆိုလာဆိုကနေလာဟိုဒီဟမ်မအွန်တီးလိုက်ရတယ်ဒါမှမဟုတ် slide တီးလိုက်ရတယ်ရရနော်ဒါအဲ့တော့ပြတ်ပြီးပြတ်မယ်ဒါတော့ဒီနှစ်ပါးကိုပြီးသွားပါပြီ။နောက်တစ်ပါးမှာလည်းအဲ့လိုပဲဆိုလေးကိုထည့်တီးတိုက်မယ်ဆိုရင်ဆိုပေါ့။တကယ်လို့ဆိုကိုထည့်မတီးဆိုရင်လာတို့လာတို့လာတို့လာလာတို့ဒီလာလာတို့ဒီလာဒီတီဆိုလာလာတို့ဒီလာပြီးတော့ဒီတီဆိုလာဒါပေမဲ့ဆိုလေးထည့်တိုက်ရင်ဆိုလေးအော့မှာပေါ့နော်ဆိုလာဒူတီလာလာဒူတီဒိုကနေတီယူပူအော့လာနောက်ပြီးတော့တီတီဆိုအတန်ပြက်ကလေးပေါ့ဒါမို့ထရပ်လက်ဆိုရင်အဲ့လိုမျိုးပေါ့အတန်ပြက်ကလေးတွေဒါပေါ့နော်ဒီလာတော့အော့မှာပဲပြီးတော့တီဒူရီပါဒီကတော့ဒီ6ခွက်မှာရှိတယ်3ချိုး6ခွက်ဒီဒိုကတော့ကဲ့ရပါတော့ခုနှစ်ရေကတော့3ချိုးရဲ့9ခွက်ဒီဖာကတော့ဒီ2ချိုးရဲ့10ခွက်မှာရှိမှာဒီဒိုရေဖာပြီးလို့ရှင်ဒီဒိုရေဖာပြီးသွားရင်တော့မီဖာဆို
fa so mi fa go hammer on ပြီးတော့ so la ဓမ္မဟုတ်သုံးခုလုံး hammer on ပြီးလာဒီအောက်မှာပေါ့နော်ဒီမီကတော့နှစ်ကျိုးရဲ့ခွန်ဖာကတော့ရှေးဆိုကတော့30နှစ်ကျိုး30ပြီးတော့ဒီလာကြတော့တိကျိုးရဲ့ခုနှစ်ကွက်ပြီးဒီပေါ့3 and မှာတီပေါ့တီဒါခုနှစ်ပေါ့နော်တီတူတီတော့တီတူတီတော့တီရတော့ off ဖြစ်တယ်ဒူတီတူကတော့နောက်ထပ် 4 ပြီးမှာတီတယ်ဒူတီတော့ရမယ်เนาะဒီတီကတော့9ခွက်မှာဖြစ်ပြီးတော့ဒီဒိုကတော့10ခွက်မှာဖြစ်တယ်ဒီစနစ်နေရာလေးကတော့ the re ပေါ့ re you the slightly re ပေါ့ပြီးတော့အရှိမတီးခဲ့သလိုပဲဒီ၄ကျူး၄ကျူးကိုလက်ညှိုးထားလိုက်ဒါဒါမဲ့တော့တော့ဒီ6ရိုက်မှာတစ်ချက်အကြွမှာတော့အဲ့တော့ဒူရန်ဒူရန်ဒူရန်အဲ့လိုလေးတိုက်ပြီးမတူအရင်တော့စီမီကွေပါပေါ့အခုကျတော့အဲ့လိုမဟုတ်တော့6ရိုက်မှာတစ်ချက်အကြွမှာ3ချက်ဒါကြတော့ဒီအရှိပထမပိုင်းမှာပြပြီးပြီပေါ့နော်ဒါကဒီလေးကျိုးရဲ့နှစ်ကွက်မှာတည်ရပါတော့ဒါရေဒီသုံးကျိုးလူကျိုးကဖာအာဒီနှစ်ကျိုးလူကျိုးကလာဒါရေရေဖာလာလေးပြီးတော့တမီဆူလာလေးတမီဒါဆူလာလေးဒါကမီလေးကျိုးရဲ့လေးကွက်ကမီသုံးကျိုးရဲ့နှစ်ကွက်ကဆိုအဲ့ကနှစ်ကျိုးရဲ့လူကျိုးကလာတာကတော့တကျိုးလူကျိုးကရေပြီးတော့ဖာဖာဒါဖာလာနောက်ကလာဒီနေရာလာဒါလာပေါ့နော်ရေလာအဲ့တော့သုံးကျိုးရဲ့လေးကွက်ကလာနှစ်ကျိုးရဲ့လေးကွက်နှစ်ကျိုးရဲ့လူကျိုးကလာအဲ့တော့လေးကျိုးရဲ့ငါးကွက်ကဖာဖာရမယ်เนาะဒီပုံစံလေးပေါ့ဒီတိချလက်ညှိုးထွက်ထားတယ်ဒီနှစ်ကျိုးပဲတီးမယ်၄ကျိုး၅ကွက်ကဲ၃ကျိုး၄ကွက်ကတီးမယ်အဲ့တော့ဒါဆိုရင်ဂျာလီကိုအရှိပိုင်းမှာတော့တေချာရှင်းပြပြီးလားဖြစ်တယ်เนาะဒီနေရာလေးမှာကျတော့စင်မီဝေပါအညီမျှပေါ့လာဒူလာရီဒီချက်မျှဖြစ်သွားတာလာနေပြီးတော့ re ကို2 off ဆွဲချလိုက်မယ်လာ re ဒါကဒီစကျိုးကလာပေါ့အဲကြောင့်တကျိုးကိုတီးပြီးတော့ဆွဲချတယ်ဆွဲချလိုက်ပြီးတော့နှစ်ကျိုးရဲ့လှကျိုးဒီတန်လေးပေါ့တော့စီမီကိုဖြစ်စီမီကိုပါပေါ့လေးလုံးဖြစ်တဲ့အတွက်ထလိုက်ရီလာဒူဒါလေးကိုတွေ့ကြည့်ရမှာပါနော်ပြီးရီထူလာရီကအော့မှာပါရီထူလာရီထူလာလိုက်တော့ဒါလေးရမှာပါနော်ဒူဇန်တိကျိုးကိုဒီခုနကွက်ကိုတီးတယ်ထွက်လိုက်တယ်လှကျိုးဖြစ်သွားတယ်ပြီးတော့နှစ်ကျိုးရဲ့လှကျိုးပြီးတော့10ကွက်ဒိုပေါ့ဒီဒီရဲ့ဒိုပေါ့10ကွက်ပြီးတော့
အဒီရေကတော့12ကွက်ပေါ့နော်12ကွက်ဒါကတော့30ကွက်E7 ပေါ့ဒါပေမဲ့သူအဲ့ဒီမှာ E7 ရေးပြီးမဲ့သူကတော့ D နဲ့ချိန်တာဖြစ်တဲ့အတွက် Mi7 ပေါ့နော် G flat 7ပေါ့အဲ့တော့ချင်းရလေးပေါ့ချင်းရလေးမှာကြာတော့သူကT ก็တော့ဒါ9ကွက်ပေါ့ T2 T2 ပြီးတော့ဒီမှာ9ကွက်9ကွက်မှာလာဒါလာ T2 ပေါ့9ကွက်9ကွက်ကတီးရတို့ပေါ့လာ T2 ပြီးတော့ဒီမှာ C ဆန်ရှိမှာဆိုရှက်က C 6ကွက်မှာ C ပေါ့ဒါကြီးကတော့ဟိုတယ်ကယ်လီဖိုးနီးယားမှာတီးထားတဲ့အထူးခြားတဲ့ချက်ကလေးပါပဲသူ့ရဲ့ဒီစလာလေးပေါ့အရင်ကလာတုံးထားလားတော်ဒီကိုကနေပြီးတော့30ကိုပေါက်လိုက်တယ်တီထူဖြစ်သွားတယ်ပြီးတော့လာဖြစ်သွားလာဖြစ်သွားပြီးတော့ဒီတီကိုထပ်ပြီးတော့တီးတယ်တီကိုတီးပြီးတဲ့ခါမှာဆွဲချတဲ့ခါမှာလာဖြစ်သွားပြီးတော့စီဖြစ်သွားတယ်တီလာစီဒီတီကတော့9ကွက်ဒီကတော့9ကွက်ဒါက6ကွက်ဒီနေရာလေးပေါ့နော်ဒီနေရာလေးတော်တော်လေးလှပါလားဖာမီမီမီဖာမီအဲ့ငယ်လေးရတယ်သာဖာမီမီမီဖာမီမီဖာမီအပြီးတော့ဖာမီဖာမီမီဒါတော့ဒီရှစ်ဒါခုနှစ်ဖာမီမီမီဖာမီအဲ့တော့ရေအပေါ်မှာ9ကွက်3ချူ9ကွက်ကရေပေါ့နော်ပြီးတော့အောက်ကရေမီတီတို့တီကတော့အာ6ကွက်3ချူ6ကွက်9ကွက်ပေါ့နော်ဒဒိုကတော့9ကွက်အရေမီရေမီတီတို့နောက်ကတီလာစီကတော့ကျွန်တော်ပြောပြီးသား6ကွက်3ချူ6ကွက်လာစီလာကတော့4ချူရဲ့9စီကတော့8အဆိုးရဲ့နောက်က C ပေါ့နော်